ကိုယ်ပွားရဲ့အကောင်းဆုံးသောလက်ဆောင်မှုပါပဲချစ်တယ်ဆိုတာတိုင်ပူပါတယ်နေ့ရက်တိုင်းနိုင်တိုင်းစက္ကန့်တိုင်းမှာပူပိုပြီးတော့ချစ်ပေးသွားပါမယ်ကယူဆိုင်သွားပါမယ်လို့ကတိပေးပါတယ်ကျနာမှုလေးစားမှုယုံကြည်မှုတွေနဲ့အခက်အခဲအားလုံးဒူဒူကျော်ဖြတ်မယ်လို့ကတိပေးပါတယ်။အရန်ချစ်ပါရှင်။ကျော်ဖြတ်ပါရဆန်းရတဲ့ဘဝကိုသူလျှောက်လန်းနိုင်ပါစေလို့ဆုတောင်းဆရာပြုပါတယ်။